Hello အားလုံးပဲမင်္ဂလာပါဒီနေ့ကတော့ကစုံဥလေးကိုကြော်စားမှာဖြစ်ပါတယ်ပထမဆုံးကစုံဥလေးကိုပေါင်းမယ်ပေါင်းပြီးအခွန်နွားမယ်ခြေထားပါမယ်ရှင်ခြေပြီးသွားရင်တော့အရသာစိမ့်စိမ့်ချွချွမှုမွေးလေးဖြစ်စေဖို့အတွက် DG2 စိမ့်နှုတ်မုတ်လေးတစ်စုံထည့်ပါမယ်ပြီးရင်တော့ကြက်ဥလေးတစ်လုံးထည့်ပါမယ်ရှင်ပြီးလို့ရှင်တမအောင်လုံးဝအဲ့လိုခဏလုံးဝစစ်စစ်ပြစ်ပြစ်လေးဖြစ်သွားအောင်ထိနွယ်ခလောက်ပါမယ်ပြီးလို့ရှင်တော့ virgin oil လေးတစ်စုံထည့်ပြီးတော့နွယ်စကြော်ပါတော့မယ်ရှင်စီးလေးနည်းနည်းပဲလိုပါတယ်ရှင်အိုးလေးကကြတော့အဝါကျဲတဲ့အိုးလေးကြော်တဲ့အိုးလေးမဟုတ်တဲ့အတွက်ကြောင့်မို့လို့လှန်ရတာတော့ပုံနည်းနည်းမလာတော့ဖြစ်သွားပါတယ်ဒါပေမဲ့တသားအတွက်ဒီတအိုးပဲသုံးတာဆိုတော့အဆင်ပြေပါတယ်ရှင်အနာရီအကုန်လုံးကိုတော့လူကြီးစားဖို့အတွက်ကြော်လိုက်ပါတယ်တော်တော်စားကောင်းပါရဲ့ရှင်တသားရဲ့မုတ်လေးကိုတော့စီလေးနည်းနည်းစုပ်သွားအောင်တ िश ူးလေးနဲ့စီနည်းနည်းလေးစုပ်လိုက်ပါသေးရဲ့ရှင်တသားစားရဲ့ဗီဒီယိုလေးကတော့နည်းနည်းလေးရှင်းနေပါရဲ့ရှင်ຫນွယ်ပြီးရန်တပူနီးနဲ့ကြွေးထားအောင်မို့လို့နည်းနည်းတော့စိတ်ရှည်တီးခံပြီးတော့ကြည့်ရပါမယ်ရှင်မုတ်သားလေးလည်းအထဲမှာနူးညံ့ပြီးအိဆက်နေရပဲရှင်ပျော့ပျော့လေးပဲเนาะဒီဘက်ကဟာချင်းနဲ့တာချင်းနဲ့အစိမ့်နဲ့တသားပကံထဲမှာအားလုံးတော့ကုန်သွားပါတယ်သုံးပုံပုံရင်တစ်ပုံလောက်တော့ပါဇက်တဲဝင်ပြီးတော့နှစ်ပုံလောက်တော့အောက်ကိုပြုတ်ကျသွားတာများပါတယ်ရှင်ဒီကလေးဗီဒီယိုကိုအဆုံးထိကြည့်ရှုပေးရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်